Hello, alo mình cả là ba chào đón mọi người Korea Entertainment này video đi SS Studio AV cái Winter Origin trang ngũ biết bao chi mà các bạn đã soi xin là chỉ bị vào nó Origin trang biểu kiện mà cho nó lưu ý channel này của like as a coi lưu video cho nó lưu ý Facebook bên này mà lấy mấy đang đi Origin bắt đầu video chỉ bộ trời lại lúc thâu này mà các bạn đã soi xin đi tên này thế mà bọn nó sau lưu ý mà đi SS Studio Winter Origin trang này của sắp video chỉ là cho nó cái soi xin xin chào các bạn đã The Origin Madrushin, Be Like Love, Be Nation, So Music, Gagao, MYG Entertainment, SM Entertainment, KOZ, Panda, Geo, Hype, Air, Jellyfish, FNC, Wake One, The Blood Label, Sale Origin Nego, The Niyane Masuzubi, Shaloya, Me, Qualification, Nga, Pono, Ditacha, Koi, Tia, Tuli, Ule, Baisa, Pilu, Yale, Pono, Abino, Shin, Katakur, Katakur, AD, Qualification, Luwacha, Di, Wadi, Tokuti, Nego, Now, Be, Now,လိုအပ်ချက်တွေကိုကြည့်ကြရအောင်ဒါဆိုလို့ရှိရင်ဒီပေါ်တော့အချင်းကငကိုတိုင်းမှာဗီဒီယိုကကျတော့ file size 100ထက်ကျော်အောင်ပေါ့နော်100ဒါမှမဟုတ်100ထက်အောင်ရပါလေပြီးလို့ရှိရင် set introduction video file ရယ် file 1မှာ sub introduction video file 2မှာက main category video ပေါ့နော် file 3မှာ sub video ပေါ့နော်ကိုအဆင်ပြေလဲလေပေါ့နော်ပြီးလို့ရှိရင် sub intro video ကအနည်းဆုံး15 second ရှိရမယ် no man upper body ပေါ့ upper body ပေါ့နော် vocal break က second 60ရှိရမယ် no man upper body ပါ vocal ကwhat music ပေါ့နော် dance က60 second ရမယ် full body shot ပေါ့နော် sub intro နဲ့ vocal break တန်းကို please don't use that too much filter make it တော့လို့မရပါဘူးပြီးတော့ဒီ file video ဒီ audition ပေါ့နော်တစ်ခါပဲရှောက်လို့ရမယ်တစ်ခါပဲရှောက်လို့ရတယ်ကျွန်တော်တို့ကိုပီဒီဖိုင်ကိုလုံးဝကိုကောင်းအောင်မူရိုက်ပါပြီးလို့ရှိရင်တစ်ခါရှောက်လို့ရှိရင်သူ auto ဒီ application function auto ဖြတ်ချပါလိမ့်မယ်နော်ခဲ့ဒါဆိုရှင် amino တူတွေကိုသူဒီ1ကနေပြီးတော့ email ကနေပြီးတော့ဆက်သွယ်ပါလိမ့်မယ်အချိန်ကနှစ်ပတ်သုံးပတ်ကြာနိုင်တယ်ပေါ့နော်ခဲ့ဒါဆိုရှင်အသေးသေးကြည့်ကြမှာပေါ့နော် SM Entertainment က no limit edition ပေါ့နော် channel ပေါ့နော်အသက်အရွယ်ပေါ့နော်နိုင်ငံဟွာကျမကတ်တာဘူးပေါ့နော်2000နဲ့ပိုင်းဘွေးသူရမှာမင်းပြီးလို့ရှင် KO Sub ကကြတော့ No Limit Nationality နဲ့အကန့်ကြပေါ့နော်အာနိုင်ငံကြားမှရှောက်လို့ရတယ်ပေါ့အကြမ်းမှမရှောက်လို့ရမယ် A က2500ပိုင်းဘွေးသူရမှာမင်း2500နဲ့2500ပိုင်းပေါ့နော်ပြီးလို့ရှင် FNC ကလည်းနိုင်ငံကြားမှအကန့်တမရှိပေါ့2400နဲ့ပြီးတော့2013တွင်ဘွေးဖားတဲ့သူရမှာမင်းပြီးလိုက်လက်မှာလည်းဒီတူတူပဲပေါ့နော် country အကန့်တမရှိပေါ့နော်ကြားမှလည်းအကန့်တမရှိပါမှုအာပြီးတော့ဒီ Bond of Friend 2000တဲ့ပေါ့နော်2000နဲ့ပိုင်းဘွေးသူပဲရမှာမင်းနော်ပြီးလို့ရှိရင် Jellyfish ကလည်း No Limit Nationality ဂျန်တာပေါ့နော်အဖရန်2000နောက်ပိုင်းဘဝတွေ့ရမယ်နိုင်ငံချမ်းမအတက်ကတက်အတက်က2000နောက်ပိုင်းပေါ့နော်ချမ်းမကတက်မရှိပါဘူးပြီးလို့ရှိရင် Hype ကလည်း Hype ကလည်းတူပဲပေါ့နော်ဒီချမ်းမနိုင်ငံကတက်မရှိဘူးပေါ့နော်အတက်ကတော့2400နေပြီးတော့2013တင်ပြီးဖွားတူပဲရမယ်ပေါ့နော် Panaji ကလည်းအတူတူပါပဲချမ်းမနိုင်ငံအတက်ကတော့2000နဲ့2017ပေါ့နော်ကတက်မရှိပါဘူးပြီးလို့ရှိရင် The Black Label ကလည်း No Limit ပေါ့နော်သူကအကက်တက်ကိုလုံးဝမရှိပါဘူးအတက်လည်းကက်တက်မရှိပါဘူးအကုန်လုံးပေါ့နော်အကုန်ပြန်လို့ရမယ်နော်ပြီးတော့ YG Origin ကလည်း No Limit Gancha ပြီးတော့ Anyone Who Live in Korea နဲ့ Korean Who Live in Ipoh ပေါ့နော် YG ကဒီကိုရီးယားမှာနေထိုင်တဲ့လူတွေကိုပို့ပြီးတော့ဦးစားပေးလိုက်ရပေါ့နော်2014နဲ့2017မှာရပါလိမ့်ပြီးလို့ရှိရင် Sub Music ကတော့ No Limit Nationality ပေါ့နော်နိုင်ငံကက်တက်မရှိပါဘူးသူက Only Fame ပေါ့နော် Make it ပဲရမယ်ပေါ့နော် Phone Offer 2006တော့မဝယ်လို့ရမယ်ပေါ့နော်ကောက်အမှားလဲ No Limit Nationality ဂျန်နာပေါ့နော်နိုင်ငံကက်တက်မရှိဘူးပြီးလို့ရှိရင်2009နေပြီးတော့2017မှာဖွားတဲ့သူပဲရမယ်ပေါ့နော် Politics ကလည်းတူတူပါပဲနိုင်ငံကြားမှကက်တက်မရှိပါဘူး2009ပိုင်းဝယ်သူရမယ်ပြီးတော့ဖနာဂျီဝါလည်းနိုင်ငံကတ်တမရှိအကြမ်းမကတ်တမရှိဘော2012 2012ပြရမယ်ပေါ့နော်ဝိတ်ကွမ်းကလည်းအတူတူပါပဲနိုင်ငံအကြမ်းမကတ်တမရှိပါဘူး2005နောက်ပိုင်းမွေးတဲ့သူရပါမယ်ကဲဆိုလို့ရှိရင်ကျွန်တော်တို့ဒီ Google Form Fini လေးကိုတစ်ချက်ကြည့်ကြမယ်ပေါ့နော်ကဲဒါဆိုရှင်စကြရအောင်နော်အဲ့လေနဲ့ဝင်လိုက်ပေါ့နော်ဝင်ပြီးခါမှဒီလိုတွေ့ပါလိမ့်မယ်ပေါ့နော်အဲ့ဒီမှာ email လူချင်းမင်းတို့ email တွေကိုဆက်ရေးပြရမယ်ပေါ့နော် email ပြတဲ့ခါမှဒီနိုင်ငံညာမှာလူချင်းမင်းပြင်မနေမယ်ပေါ့နော်ကျွန်တော်ကတော့ဒီနံပါတ်တစ်ခုခုရေးပြလိုက်မယ်ပေါ့နော်ထပါတော့မျိုးဝင်ရေးပြလိုက်မယ်ပေါ့ပြီးလို့ရှိရင်ဖုန်းနံပါတ်ကကျွန်တော်ရဲ့ပေးရဲ့ဖုန်းနံပါတ်ကိုရေးပြလိုက်ပါမယ်ကိုကကိုပေါ့နော်တစ်ခုအကွက်ကိုပဲအဆင်ပြေလို့ရေးလိုက်ပါကျွန်တော်မရေးပြတော့ပါအဆိုရင်နော်ပြီးတဲ့ကောင်မှကိုမွေးတဲ့ခွင့်နေပေါ့နော်
အဆင်မျိုးလိုရတယ်ပေါ့နော်ဒီအန္တရာယ်မဲ့တစ်ခုစီရလိုဝဲချက်ကိုတော့ကြည့်ပေါ့နော်ကိုရှောက်မဲ့အန္တရာယ်ကဒီအတက်ကိုတော့ကောက်ကိုကြည့်ပေါ့နော်ဘောင်ဝင်ဝင်ကြည့်ပေါ့နော်ကျွန်တော်နမူနာပြမှာဖြစ်ထွက်ကြမလို့အာအများကြီးလုံးပြတော့ပေါ့နော်ထားပါကျွန်တော်အဲ့လိုတစ်ခုပဲလုပ်ပြရတယ်ကျွန်မနော်ပြီးတဲ့အခါမှာဒီ height weight ကလည်းစင်တီမီတာကေဂျီနဲ့ဖော်ပြမယ်ပေါ့နော်အာတော့စင်တီမီတာကေဂျီပြောစမ်းမလို့ပေါ့နော်ကောက်ကိုဒီအဆင်မျိုးလိုရေးလိုက်ပေါ့နော်ရှေ့ကရဲ့နောက်ကကီကေဂျီပေါ့နော်ပြတကကြားလာမှလာကော့ကိုရွှေးပါရွေးပြီးတဲ့ခါမှဒီ SLN ID ပေါ့နော်အဲလိုချင်းမင်းရဲ့ဒီ SLN ID ကိုရေးပြလိုက်ပါဒါမှမဟုတ်အဲပေါ့နော်အဲ့လိုမျိုးရေးပြရမယ်ပေါ့နော်ကျွန်တော်ရဲ့ Facebook page အဲ link ကို copy ကိုခဲ့နော်ကိုယ့်ရဲ့ link ကိုတော့ copy ကိုယူခဲ့ပါချစ်ပြီးဒီမှာဖိပေးလိုက်ပါကျွန်တော်နမူနာဖိပေးတာတော့မရှိတော့ပေါ့နော်ကိုယ့်ရဲ့နိုင်ငံကိုကအာရှဆိုအာရှတော့အာရှပေါ့နော်အာရှကိုယူပြလိုက်ပေါ့နော်အဲပြီးတဲ့ခါမှလိုချင်းမင်းကပေါ့နော်ကိုယ့်ရဲ့ဒီဟိုပါတော့အော်ဟိုရေးပေးရမယ်ပေါ့နော်အာကိုယ့်ရဲ့ address ကိုအစဆုံးရေးပေးလိုက်ပေါ့နော်ကျွန်တော်မြန်မာမလို့မြန်မာလိုပဲရေးပေးလိုက်မယ်ပြီးတဲ့ခါမှာကိုပြင်မဲ့ fee တစ်ခုပြင်ပေါ့နော်ပြင်မဲ့ပေါ့နော်ကိုက vocal နဲ့တစ်ခုပဲရေးပေါ့နော်မြန်မာတစ်ခုကိုပြင်မဲ့တစ်ခုပဲဖိုးကတ်ထားပြီလို့ပေါ့နော်အများကြီးမြွေးနေသူက plan 1ပါနေ vocal နဲ့ rap ပြင်မလားအမှ plan 1 strategy ပဲဒီပေါ့နော် rap account တစ်ခုပြင်လို့ရမယ်ဖိုကေပြန်လို့ပေါ့ကွာကျွန်တော် recommend ပေးချင်တာဒီတစ်ခုကိုတစ်ခုဝယ်ပြန်ပေါ့နှစ်ခုသုံးခုတော့မလုပ်ပါနဲ့ရှော့ကုန်နေမယ်နော်ပြီးတော့ကမှာ company ကကိုပြင်မဲ့ company ပေါ့နော်ဒီမှာအသက်တွေပါတယ်ပေါ့နော်ရထားတယ်ပေါ့နော်ကိုပြင်မဲ့ company ကိုရွေးလိုက်ပါကျွန်တော်တော့အာဖန်တာဂျီဝင်နေမှာရွေးပြန်တယ်ပေါ့နော်အများကြီးရွေးအကုန်လုံးရွေးလို့လည်းရတယ်နော်လူချင်းမင်းတို့နေတာစစ်ပါအရှင်ဒီမှာလည်းအကုန်လုံးရွေးပြီးပြန်တယ်ပေါ့နော်အသက်ကတော့ဘောင်ဝင်ရမယ်ပေါ့နော်ဘောင်ဝင်အသက်ဘောင်ဝင်တဲ့လူတွေကတော့အကုန်လုံးပြန်လို့ရတယ်ဒီအသက်ကကျော်နေတဲ့လူတွေကြောင့်တတ်မှတ်ထားတဲ့အတိုင်းပဲတစ်ခုပြန်နေရပေါ့နော်ပြည်ကမှာဒီမှာ sub introduction video 15 second အာပြီးလို့ရှိရင်ဒီဟို main video ကအာ15 second ပေါ့နော်ဒီဟိုကကြာဒီအာနောက်ထပ် second video ပေါ့နော် second video ဆိုတော့ပြောပြတော့ဒီ main video အပြင်ကိုက video နှစ်ခုပြန်မှာခုနကကျွန်တော်ပြောခဲ့ကြလို့ပေါ့နော်ဒီမှာဆိုလို့ရှိရင် vocal rap plus 1 rap plus 1 then rap then plus 1ဆိုရေးထားပေါ့နော်အာဒီအာ vocal နဲ့ rap ပြန်မှာလား rap နဲ့ vocal ပြန်မှာလား then နဲ့အာ vocal ပြန်မှာတော့တစ်ခုထပ်ပို့ပြန်လို့ရပေါ့နှစ်ခုပြန်လို့ရပေါ့နော်ဒီလိုဆိုလို့ရအဲ့ဆက်ဒီမှာကျွန်တော် define 3မှာကျွန်တော်အဲ့လိုပဲပေါ့နော်ကိုနှစ်ခုပြန်မယ်ဆိုနောက်တစ်ခုထပ်ပြန်ရမယ်ပေါ့နော်ပြီးတဲ့ခါမှာအားလုံးမြင်လို့ရှိရင် A ကိုနှစ်ပြီးလို့ရှိရင် super ကိုနှစ်ပါအဲ့ဆိုရင်အားလုံးစိတ်မိတော့ပါလိမ့်မယ်အားလုံးကိုကြည့်ဦးတင်ပါလိမ့်ကမ္ဆာမီတာ